အားလုံးဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်။ဒီနေ့မှာတော့လွမ်းဆိုခြင်းဝေဒနာဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်။ရှင်ကွဲကွဲခြင်း၊ဒေကွဲကွဲခြင်းဆိုတဲ့သဘောတရားတွေကိုမြတ်စွာဘုရားဒုက္ခသစ္စာမှာဟောထားတယ်။ဘဝတစ်ခုရတော့လည်းပဲအဲ့ဘဝမှာကံအကျိုးပေးပါလာတဲ့သူတွေနဲ့တမိသားစုတွေဖြစ်ကြရတယ်။သူမဟုတ်ပေါင်းတင်ကြရတယ်။ဆက်ဆံကြရတယ်။အဲ့တော့ဒီနေရာမှာရေဆက်ပါလာတဲ့သူတွေဆိုတော့အတူနေဖြစ်ကြတယ်တန်ရောစဉ်ဖြစ်ကြတယ်မိဘသားသမီးတန်ရောစဉ်ဆရာသမားတပည့်တန်ရောစဉ်မိတ်ဆွေအပေါင်းအသင်းတန်ရောစဉ်စသဖြင့်ရေဆက်ပါလာလို့ရှိရင်တော်တော်လေးကိုတန်ရောစဉ်ကြည်မာကြတယ်တခါတလေကြလို့ရှိရင်တစင်းတွေကလည်းဆွေမျိုးအရင်းတွေလိုတန်ရောစဉ်ကြည်တတ်ကြတယ်ဒါတွေဟာအကြောင်းပါလာကြတာပေါ့အဲ့တော့အကြောင်းပါလာကြလို့ဒီဘဝမှာလာပြီးတော့တွေ့ဆုံကြတော့တဘာဝတရားကလည်းအတူနေလာကြတယ်အတူသွားအတူလာရှိခဲ့ကြတယ်ဆိုရင်တန်ရောစဉ်ဖြစ်ကြတာပဲအနေကြာလိုက်ရင်ပို့ပြီးတော့တန်ရောစဉ်ကြီးမယ်နောက်အခဲခဲဒုက္ခတွေကိုအတူတူကြောပြဘူးရင်ပို့ပြီးတော့တန်ရောစဉ်ကြီးမယ်နားတဲ့အချိန်မှာအတူတူယုံထားဘူးရင်တန်ရောစဉ်ပို့ပြီးတော့ကြီးမယ်စသည်ဖြင့်ပေါ့ကိုယ်ကသူ့ဘောကောင်းမှုသူကကိုယ်ဘောကောင်းမှုကိုကသူ့ဘောငဲ့ညာမှုသူကကိုယ်ဘောငဲ့ညာမှုစသည်ဖြင့်ဒီလိုနဲ့ပဲတန်ရောစဉ်တွေပွားသွားကြတာချစ်ကြတယ်ခင်ကြတယ်ပေါ့လောကီတဘာဝဒါပေမဲ့လောကတဘာဝကရှင်ခွဲခွဲခြင်းဒေခွဲခွဲခြင်းဆိုတဲ့အရာကရှောင်လွယ်လို့မရဘူးမိသားစုအရင်တွေတောင်မှခွဲကြရတယ်အဲ့တော့အချိန်နေအရရကြောင့်မိသားစုကိုထားခဲ့ပြီးတော့အဝေးအရက်တွေမှာစီးပွားသွားရှာရတဲ့လူမျိုးတွေပညာသွားရှာရတဲ့သူမျိုးတွေဘဝရည်မှန်းချက်အတွက်အလုပ်သွားလုပ်ကြရတဲ့လူမျိုးတွေချစ်ခင်တဲ့သူတွေကိုထားခဲ့ပြီးတော့သွားပြီးတော့အလုပ်လုပ်ကြရတာအဲ့တော့သူတို့ဘယ်လိုခံစားချက်ရှိမလဲလို့စဉ်းစားကြည့်လို့ရှင်အင်မတန်ဆိုးတဲ့ခံစားချက်ပေါ့လွမ်းတဲ့သူကိုပြေးလဲတွေးလို့မရတွေးကျင်တဲ့အချိန်မှာတွေးလို့မရစကားပြောခြင်းတဲ့အချိန်ပြောလို့မရအဲ့ဒါအင်မတန်မှကြီးမားသောဆင်းရဲတရားပဲဒီဘက်ခေတ္တမှာလူမှုဆက်ဆံရေး application တွေများစွာနဲ့စကားပြောခြင်းလာလို့ရှင်ပြောလို့ရတယ်ဆိုပေမဲ့လူချင်းတွေ့တာလောက်တော့မကောင်းတာအမှန်ပဲအဲ့တော့မတွေ့ရတာကြာလာရင်မနေနိုင်ကြဘူးမိဘတွေရဝေးမှာအလုပ်လုပ်တယ်အသားသမီးတွေထားခဲ့တယ်သားသမီးတွေထားခဲ့ရပြီးတော့အဝေးကနေပြီးလွမ်းဆွနေရတယ်တန်းတနေရတယ်စိုးရင်ကြောက်ကြဖြစ်နေရတယ်အဲ့ဒါအင်မတန်မှသိုးတော့အနေအထားပေါ့ဝေကျွေးပါလာတယ်လို့ပြောရမလို့ပါပဲအတူတူမနေကြရဘူးတိုးတော့အဲ့ဒီလိုလွမ်းဆွခြင်းဝေဒနာရှိလာတဲ့အချိန်မျိုးမှာကိုယ်ပါနှလုံးသွင်းရမလဲဆိုတော့တချိန်မှာအစဉ်ပြေဖို့ရအတွက်ဒီအချိန်မှာဒုက္ခခံနေတယ်လို့အဲဒီလိုခံယူရတယ်အဲ့တော့ဘာနဲ့နှိုင်းရှင်ပြရမလဲဆိုလို့ရှိရင်နာဂစ်ကာလာတော့ကဘုန်းကြီးရဲ့အမေတွေအဲဒီလိုမျိုးဒါပါသွားတဲ့အချိန်မုန်တိုင်းတွေပါသွားတဲ့အချိန်ပေါ့ဘုန်းကြီးဒါပြင်ပမှာအဲ့လိုရောက်နေတဲ့အချိန်မှာအဲ့တော့ရောက်နေတဲ့အချိန်ကျတော့တွေ့လို့လည်းမရတော့ဘူး။ဟောမိဘတွေဆုံးသွားပြီးစသည်ဖြင့်ပေါ့။ခံစားချက်ကငါမှဘာမှမရှိတော့ဘူး။အဲ့လိုဖြစ်သွားတဲ့ချိန်။ရှေ့လည်းဘာမှဆက်မလုပ်တော့ဘူး။အဲ့လိုဖြစ်လိုက်တယ်။စိတ်တွေပုံကျသွားတယ်။ဟောအစကလွမ်းဆွနေတဲ့အချိန်မှာတော့မှစကားပြောလို့မရဘူး။အဲ့ဒီအချိန်ကစကားပြောခြင်းရင်တော့လွယ်တာမဟုတ်ဘူး။ဖုံးဆက်ရင်တော့လွယ်တာမဟုတ်ဘူး။အဲ့တော့လွမ်းဆွလာတဲ့အချိန်ဆိုတော်တော်လေးဆိုးတယ်အတန်ကြားလိုက်ရင်တော့ငိုချင်စိတ်ပေါက်တာပေါ့တကယ်လို့ဆက်လို့ရတယ်ဆိုရင်တော့အတန်ကြားလိုက်တာနဲ့ငိုချင်စိတ်ပေါက်တယ်လွမ်းဆုံမှုတအားများနေတာကိုဟောတည်သွားကြပြီဆိုတော့ပိုဆိုးတာပေါ့အဲ့မှာတော်ပြီဘာမှမလုပ်တော့ဘူးကျန်တဲ့သူတွေနဲ့လည်းပဲဒီလိုမျိုးအဝေးရောက်နေတော့ခွဲလိုက်ရရင်ဒါခံနိုင်မှာမဟုတ်ဘူးစသည်ဖြင့်အဲ့လိုရွေးချက်အဲ့လိုစိတ်ခံစားချက်ဖြစ်သွားတဲ့အချိန်မှာဆင်ကျင်တော်တရားပြောင်းဝင်တယ်ဟုတ်ကူမ
ဝေကုံကြကြခံပြီးရောက်တဲ့နေရာလည်းရောက်နေပြီပြီးအောင်ဆက်သွားလိုက်ဒေရသူဒေသွားပြီစသည်ဖြင့်အဲ့လိုမျိုးပေါ့ကိုဘဝကြံသေးတယ်ရှောက်ဝအောင်မှာရှောက်ဝအောင်မဲ့နေရာမှာကိုမလက်နဲ့မဆုံးသေးဘူးကိုမခွန်အားမရှိသေးဘူးအဲ့ဒီခွန်အားကဒီမှာပြည့်အောင်ပြည့်မှာရမယ်ဒါကြောင့်ကိုရည်ရွယ်ချက်ပြည့်အောင်ဒါဆက်ပြီးတော့သွားတော့ဝမ်းနေတာတွေလွမ်းဆွတာတွေကိုခြံထားခဲ့လိုက်တကယ်ဘဝအဓိကကြတဲ့အချက်စီကိုလက်ရှိအခုမြန်မာရလောက်ရမယ်အလုပ်ကိုဒါပြီးစီအောင်လုပ်လိုက်ဒါဆိုရင်ခံစားရတာတသက်မယ်မဟုတ်ရင်လွမ်းနေရတာကခံစားရတာတစ်မျိုးရည်ရွယ်ချက်အဆုံးခံတိုင်အောင်မရောက်တာကနောက်ပိုင်းမှာခံစားရမယ်ခံစားချက်ကတစ်မျိုးဆုံးရှုံးသွားထားတဲ့ပထမဆုံးရှုံးမှုကတစ်မျိုးနောက်ထပ်ဆုံးရှုံးမဲ့ဆုံးရှုံးမှုကတစ်မျိုးဆိုတော့အရှုံးတွေကြီးပဲဖြစ်သွားအဲ့တော့အရှုံးတွေကြီးပဲမကြုံအောင်လို့လက်ရှိရောက်နေတဲ့အနေအထားပထမဆုံးရှုံးပြီးသားအရာကပြန်မရတော့ဘူးလက်ရှိရရမယ်အရာစ조사ရင်ဖြစ်အောင်မဲ့အရာကိုอยู่ไล่ถ้าဆိုရင်ခံစားရတော့တတ်တာတယ်ဆိုတော့အဲ့တော့တဝက်နာတယ်တဝက်ตาသွားတယ်ဆိုတော့ပုံစံဖြစ်သွားတာအဲ့ဒီမှာတတ်တာွားတာဒီတိုင်းပဲကွန်ပျူတာဆိုလို့ခြံထားခဲ့ပြီးတော့အဝေးမှာအလုပ်လုပ်နေရတဲ့သူတွေဆိုလို့ရှိရင်အဲ့ဒီစိတ်ကိုထားရမယ်ရှင်ွယ်ွယ်ချင်းတေွယ်ွယ်ချင်းဆိုတာမလွဲမသွေကြုံရမယ်ကိုယ်ရည်ပဲချက်ပြည့်တဲ့အချိန်ကြာလို့ရှိရင်ကွန်ပျူတာဆိုကိုတင်တောင်းတင်တယ်ထားနိုင်မယ်အဲ့တော့အဲ့ဒီလိုအနေထားမျိုးရည်ရွယ်ချက်မဟုတ်ရင်အကုန်လုံးစုပြီးတော့နေပြီးတော့စုပြီးတော့ငတ်ကြတဲ့သဘောစုပြီးတော့ဒုက္ခတွေကြီးကြမယ်သဘောမျိုးဖြစ်မယ်အတူတူတော့ကိုယ်လက်ရှိအခွင့်အရေးပေးနေတဲ့အရာမှသာအာရုံစိုက်ပြီးတော့လှုပ်သွားမယ်ရည်ရွယ်ချက်ပြည့်တဲ့နေ့ကြတော့ပြန်တွေ့ကြမယ်ဆိုတဲ့အဲ့ဒီစိတ်ကိုမွေးရတယ်ပြီးတော့ယုတ်တိအကြဆုံးတွေကိုစဉ်းစားရတယ်လက်တွေ့အကြဆုံးတွေကိုစဉ်းစားရတယ်ခံစားချက်ကိုရှည်ရမ်းမတင်ရဘူးဘဝအတွက်သွားတဲ့ဆိုတဲ့နေရာမှာတစ်ခါတလေခံစားချက်တွေကိုစရေထားရတာလေအများကြီးပဲရင်ကွဲတာပေါ့ရင်ကျိုးတာပေါ့ဒါပေမဲ့လက်တွေ့ကြဘဝကိုရှောက်ရတယ်ခံစားချက်ဦးစားပေးလိုက်ရင်တမိသားစုလုံးစုပြီးတော့ငတ်ဖို့ဆိုတဲ့လမ်းဆုံးပဲရောက်တယ်အဲ့တော့တမိသားစုလုံးစုပြီးတော့ငတ်ရမယ်အနေထားမဟုတ်ရင်တော့ကိစ္စမရှိဘူးပြန်တွေးလိုက်တမိသားစုလုံးစုပြီးတော့ဘာမှအကျိုးရလက်မရတော့ဘူးအကုန်စုပြီးတော့ဒုက္ခရောက်ကြရမှာစုပြီးတော့ငတ်ကြရမှာဆိုလို့ရှိရင်တော့ဩကိုချိုးစားမှသူတို့အစဉ်ပြေမှာပဲဆိုတဲ့စိတ်ကိုမွေးပြီးတော့လက်တွေ့ကြကြစဉ်းစားပြီးဆက်လျှောက်ရတယ်အဲ့တော့ခံစားချက်တွေကိုလည်းကိုချင်းစားပါတယ်လွမ်းဆိုးမှုဆိုတဲ့ဝေဒနာဘလောက်ပြင်းထန်တယ်ဆိုတာလည်းဘုန်းကြီးတို့ငယ်ဘဝခံစားပူထားတာတွေဖြစ်တဲ့အတွက်ကြောင့်နားလေတယ်ဒါကြောင့်အဲ့လိုရှိပေမဲ့လက်တွေ့ကြကြရှောင်ရင်တော့ခံစားချက်တတ်ပါတယ်ရတဲ့တဲ့အရာကိုရမယ်အရှုံးကြီးပဲမဟုတ်ဘဲနဲ့အနိုင်လဲပဲပါလာအောင်လို့ရည်ရွယ်ချက်သာပြီးအောင်လုပ်ပါလို့ထိုက်တွန်းချင်ပါတယ်ဒါကြောင့်တရားနာသူအပေါင်းနဲ့သူတော်ကောင်းအပေါင်းတို့ဘဝမှာလောကီအကျိုးလောကုတ္တရာအကျိုးဆိုတာတွေဟာအချင်းကြီးမဖြစ်တဲ့အတွက်ဒါတွေအတွက်ကြိုးစားတဲ့အချိန်မှာခဏတာခွဲခွာခြင်းတို့သို့မဟုတ်တဲ့ဆုံးတရားကိုဆုံရှုံရကြံလို့ရှိခဲ့သည်ရှိတော့အဲ့ဒါကိုရင့်ကျက်စွာနဲ့ရင်ဆိုင်ပါအသေးမာလာအောင်လို့ကြိုးစားပါဘဝမှာနှခါနာရတဲ့အရာမျိုးမဟုတ်အောင်ကြိုးစားပါလို့တိုက်တွန်းပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ